လက်နက်ကင်ပြိပခဒေသအတွင်းကရေဘေးတင်ကျေးရွာတွေမှာနေထိုင်စားသောက်ရေးအခက်အခဲတွေဖြစ်နေတယ်လို့ဒေသခံတိုင်းရင်းသားတွေကပြောပါတယ်ခိုင်ပန်းနူသတင်းပေးပို့ထားပါတယ်ရှင် ဩဂတ်လ10ရက်နေ့ကစတင်ပြီးတော့ဒုတိယကြိမ်မိုးစမပြတ်ရွာသွန်းမှုနဲ့အတူတန်လွင်မြေတက်လာတာကြောင့်မြန်ကြီးငူတန်လွင်မြေအထက်မှာရှိတဲ့ဒေသခံတွေရဲ့အနေအထားရှင်နှိမ့်မြုပ်ခဲ့တယ်လို့တန်လွင်မြေဟာရေစီးတက်မှုအနေရွေမြေမြုံမိုင်းအနေရွေနဲ့မကြာခဏဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်နေထိုင်စားသောက်ရေးတွေမှာအခက်အခဲတွေရင်ဆိုင်နေရတယ်လို့ရေပီးတင်ဒေသခံတိုင်းသားတွေကပြောပါတယ်။အ
n b a l e a w a chue e chue le bale la la ka le la sa da ali lo myo e de myo no pi do da ho to ma twa sa o khu a to sia le ba de mi le ba de to ma twa le la tai mi ya go man khaw le ba de ba le si ho sa la si da wa no a khe khe twa mi ya lo de myo a ra si da ရေဘေးတင် ဒေတာ ခံ တိုင်းသားတွေကို youth social group အသင်း မြန်မာရေတန့်ဖွံ့ဖြိုးတိုးတက်ရေး အသင်း ဥက္ကဋ္ဌဦးခင်မောင်ကြီး တောင်ကလေး pride အဖွဲ့ ဦးမျိုးထွေးပြည်တော်စုတို့က စုပေါင်းပြီးတော့ အိမ်အောင်စု 58 စုအတွက်ကို အဝေးထဲစမ်းစီစားရေတန့်တဲ့စားတောက်ဖွဲ့ရမျိုးစုံကို ပေးရလှူဒန်းခဲ့ပါတယ် ဒီလိုမျိုးအခက်အခဲကြီးကြားရနေပြီပေါ့နော်အခုလိုဆေးဘေးရှောင်တဲ့ရေဘေးဒုက္ခခံစားနေရတဲ့ပြည်သူတွေကိုလာရောက်လှူဒန်းသလိုမျိုး ကျမတို့လူမျိုးပေါ့နော်ကျမတို့နဲ့ထပ်သူထပ်မြလာရောက်လှူဒန်းဖို့တော်လဲကျမတို့ဖိတ်ခေါ်ပါတယ်ရေဘေးတင်းသူတွေအတွက်ယာယီကယ်ဆယ်စခန်းတွေဖွင့်လှစ်ထားရမှာဖအံမြို့မှာစနကူလိုင်းပွဲမှာ၄ခုဖာပုံမြို့မှာ၂ခုနဲ့မြရီမြို့မှာ၁ခုဖွင့်လှစ်ထားပြီးတော့စကန်းပေါင်း၁၉ခုမှာအိနောင်စု၂၃၅၂လူရေ၁၁၆၅၂ဦးရောဟာကယ်ဆယ်စခန်းတွေမှာယာယီခိုလုံနေရတယ်လို့တဘာဝဘေးရနေတဲ့ဆိ
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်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 ဒီနေ့ကတော့ဒီကနေ့ပဲဖ